ကျွန်တော်မိမတူဦးနဲ့ဆုံတွေ့ပြီးလက်ထပ်ချင်တယ်။ကလေးတွေအများကြီးမွေးချင်တယ်။ဒီเจ้าကတငယ်ချင်းတွေကိုကျွန်တော်အမြဲပြောပြဖြစ်တဲ့အကြောင်းအရာတစ်ခုပါ။မင်္ဂလာပွဲကိုဖခင်เจ้าတို့ခုမှကျင်းပါမယ်။ပြီးတော့တငယ်ချင်းတွေနဲ့အတူပါတီလုပ်မယ်။ဒါကကျွန်တော်ရဲ့အိမ်မက်တစ်ခုလည်းဖြစ်ပါရဲ့လို့ပြောခဲ့တဲ့သူကကဘာကျော်ဘောလုံးသမားနေမှာပါ။ဒီအိမ်မက်နဲ့နေမှာဖြတ်သန်းခဲ့ရတဲ့နေ့ရက်တွေဘလောက်တောင်ရှိခဲ့ပြီလဲသူ့အသက်ကတော့32နှစ်ကျော်လာခဲ့ပြီလေသူခေါင်းငယ်ပူတဲ့ရင်ဝင်ပေါင်းလဲများစွာပဲပေါ့ဒါပေမဲ့သူ့ကိုအပီးတိုင်ခိုင်မြဲအောင်ချီနှောင်မဲ့ကျိုးတချောင်းကိုတော့ရှာမတွေ့ခဲ့ပါဘူးကားလေးတူထုံကားဘူးတီတိုင်အောင်ချိန်များနေသူနေမကိုသူ့အချစ်ဦးကမချီနှောင်ခဲ့ပါဘူးခုနောက်ဆုံးအချက်နဲ့နောက်ထပ်ရင်သွေးတူပိုင်ဆိုင်လာတော့မယ့်အခြေအနေမှာနေမှာပြောင်းလဲလာတော့မလားလို့မျှော်လင့်ချင်စရာဖြစ်လာပါတယ်အချက်ကိုဘယ်ရွယ်မှာနေမှာစတင်တွေ့ရှိခဲ့ပါသလဲဘရာဇီးလူငယ်လေးတယောက်ရဲ့နှလုံးသားကိုပထမဦးဆုံးစိုးမိုးနိုင်တဲ့အရာကဘောလုံးဖြစ်ပေမဲ့လည်းအချက်ဟာလည်းတိတ်နောက်မကျခဲ့ပါဘူးကြော်ကြားစားကာလမှာပဲကာရိုလိုင်းနာတန်တက်ဆိုတဲ့ချစ်သူလေးကိုပိုင်ဆိုင်ခွင့်ရခဲ့ပါတယ်။တာရှီကန်နဲ့ချစ်တော်မဖြစ်ခဲ့ပါဘူး။ဒီရွယ်ဆိုတာကလည်းအချစ်လို့ယူဆရတဲ့ချစ်မှတ်မှမှုတွေရှိတတ်တာကိုဒါကြောင့်ကာရိုလိုင်းနာကဒါဗီလူကာဆိုတဲ့သားလေးမွေးဖွားပေးခဲ့ပြီးမဲ့နေမာနဲ့လမ်းခွဲခဲ့ပြီးတငယ်ချင်းအဖြစ်သာဆက်ရှိခဲ့ပါတယ်။ဒါဗီကမကြခင်12နှစ်ပြည့်တော်မှာပါကာရိုလိုင်းနာနဲ့လမ်းခွဲပြီးနောက်ပိုင်းမှာတော့နေမာကအချစ်မှအတောင်ဆုံးနဲ့ငှက်ဖြစ်လာခဲ့ပါတယ်။လက်ဖျားငွေသီးနေတဲ့နမဲကျော်ဘောလုံးသမားတယောက်ကျွတ်ရင်ဝင်တကားပေါင်းများစွာကခောက်เสียမလို့ပဲဖွင့်ပေးပြီးသားဖြစ်နေပါတယ်။ပါတီပွဲနဲ့မိန်းမလေးလေးတွေဟာနေမာနဲ့အတူအမြဲတမ်းတွေ့တက်ရတဲ့အရာတွေဖြစ်လာခဲ့ပါတယ်။ဒါပေမဲ့နေမာအိမ်မက်မက်ခဲ့တယ်လို့ဖျားကြောင်ကလက်ထက်ပွဲဖြစ်လာတဲ့အထိတော့ဘသူကမှမညှို့ယူနိုင်ခဲ့ပါဘူး ဘရူနာမာကွီစင်ဂျန်နီအန်ဒရက်တီနာတာလီယာဘာရူလစ်ဘရူနာဘီယန်ကာဒီအစရှိတဲ့သူတွေကတော့နေမာရဲ့အိမ်မက်ကိုပုံဖော်ပေးနိုင်မဲ့သူတွေအဖြစ်ထင်ကြီးပေးခြင်းခံခဲ့ရတဲ့သူတွေပါဘီယန်ကာဒီကအားလုံးထဲမှာကန့်ထူးသူလားဘရာဇီးမော်ရမလီက2021ခုနှစ်မှာနေမာရဲ့ရင်ဝင်နဲ့စတင်ဝင်ရောက်ခဲ့တာပါဒါပေမဲ့2022ဇန်နဝါရီမှာတော့နှစ်ဦးသားတရားဝင်အသိပေးပြီးစေဆက်ကြောင်းလန်းထားကြောင်းလဲဝန်ခံခဲ့ပါတယ်နေမာကိုချီနောင်နိုင်မဲ့ကြိုးဖြစ်တော့မယ်လို့ထင်မှတ်နေတော့မှာပဲဩဂတ်စ်လမှာလမ်းခွဲသတင်းထွက်လာခဲ့ပါတယ်ပါတီပွဲတစ်ခုမှာနေမာကိုကောင်မလေးတယောက်နဲ့မြင်တွေ့လိုက်ရတဲ့ဘီယန်ကာဒီကဥညွတ်ကြွက်ခတ်ပြီးစေဆက်လက်စွပ်ကိုချွတ်ပစ်ခဲ့တာပါနေမာအတွက်နောက်ဆုံးစိတ်ကမ်းမဖြစ်တော့ပြန်ဘူးပေါ့ပရိသတ်တွေကမချစ်တင်ခဲ့ဖြစ်ခဲ့ရပြီမဲ့ပြီးခဲ့တဲ့ February လနေမာရဲ့မွေးနေ့ပွဲမှာမွေးနေ့ဆုတောင်းစကားရေးသားခြင်းနဲ့အတူနေမာရဲ့နဘေးရှိနေစေဖြစ်ကြောင်းပြသခဲ့ပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်မှာတော့သူတို့နှစ်ဦးချစ်ကြည်နူးစွာအတူရှိနေကြကြောင်းပရိသတ်အားလုံးသိလိုက်ရပါတယ်ထူးခြားတာကပြန်ပေါင်းထုတ်ပြီးရွှေလက်တွဲနေုံတက်တက်မဟုတ်ပါဘူးရင်သွေးလေးတူရရှိပန်ဆိုင်တော့မယ်လို့ပါအသိပေးခဲ့တာပါ။ရှားဒီမှာညီကိုတွေအများကြီးရှိစေခြင်းနဲ့ကျွန်တော်ကလေးတွေအများကြီးလိုချင်တယ်လို့အင်တာဗျူးတစ်ခုမှာနေမှာပြောခဲ့ပူပါတယ်။ဘလောက်အပျော်ပါမတ်တဲ့သူဖြစ်ဖြစ်မိသားစုဘဝဆိုတဲ့တည်ငြိမ်သာယာတဲ့ဘဝကိုလိုလားတက်ကြစမြဲလို့ပဲဆိုပါတော့တကယ်တော့နေမာကခန္ဓာအိမ်မက်တွေနဲ့ကြီးရင်လာခဲ့သူပါဘာလွန်တော်ဆုရခြင်းနဲ့အိမ်မက်မဖြစ်ခဲ့ဘူးကဘာဖလားရခြင်းနဲ့အိမ်မက်မဖြစ်ခဲ့ဘူးအပေါ်ရန်ကြီးရင်တော့သူကကဘာဘောလုံးလောကမှာပြောင်းရွှေ့ခြင်းစံချိန်တင်ထားတဲ့ဝင်ငွေတွေတောက်တောက်လေးရနေတဲ့အောင်မြင်သူတစ်ယောက်ဖြစ်ပါတယ်မှောက်ထားတဲ့ဖဲချက်ကိုလှန်ကြည့်လိုက်မယ်ဆိုရင်တော့အိမ်မက်တွေစီမရောက်နိုင်တဲ့ကြာရှုံးသူတစ်ယောက်ဖြစ်နေတာကိုမြင်တွေ့ရမှာပါအခုသူ PSG အသင်းနဲ့အနာဂတ်မရေရာတော့တဲ့နောက်ဆန်တိုးစ်အသင်းစီပြန်လဲခိုးလုံမှုစီစဉ်နေပါပြီ။ဘရာဇီးလ်ချစ်သူဘီယန်ကာဒီနဲ့ပေါင်းဖက်ပြီးသူ့အိမ်မက်ခြေကအကြိုင်ရင်သွေးတယောက်ပြီးတယောက်ရယူပစ်မယ်လို့များတွေးနေသလားပဲ။တခြားအိမ်မက်တွေဆူတောင်းနေမပြေခဲ့ပြီမဲ့ဒီအိမ်မက်တစ်ခုကတော့ပြည့်တန်ကောင်းပါရဲ့လို့နေမာရဲ့ပရိသတ်တွေကမျှော်လင့်နေကြပါဗျ။
Lame yin dwe li ga, ni ma ye na ga ti ti nyen yin pi ao, chi na me ju li, pi la ling me lu li, nyo ling xin ne po.